ဒါဆိုလေယေရုဘာဖလာတော်ခိနေဘာခါတော့မေပိုပူထော်ဝဲလကိုဝရူလောအိုဖဲလန်တယာကောဆာကိုဝစီခီဟူဘာဒိုဝဲပီယောစီခီကတော့သောသောဘွားတကဒီနေဆိုမေပိုပူထော်စီကောလအင်းစေတော့မြရကုံအကောဆာတဖာဘူးမွနီလိုက်ဖရစ်စီသောခီရိုခီစီသနီခီစီဒါကဆောတဟာဤလိုက်ဖရစ်စီသောမေပိုပူထော်ဝဲရလကိုဝရူလောအိုဖဲလန်တယာကောဆာကိုဝစီခီဟူပယောစုဘာဒုခိကတော့သောသောပွားဘာဒုတကအခင်နေပွာလောကောဖုတဖာတဲဘဝရခေတိတကဆောနေလောလိုက်ဖရစ်စီသောဘာဖေဟာခောခောနာရီမီနီသစီဆုတောတဟာဤဒီအမီတာခုသူကဝရတာလာသောတလေမပူထောဝရမေဖို့ခိဘလောဖေကိုဝစီခီအရူဟလောအိုဖေလန်တယာကောဆာဝေရကုအပူဟုတသိညာဘဝဲလပယောစုဘာဒုခိကခုတော့သောသောပွားတကနေလောကေအီပီယောစုတဖာလေကဝခဝဲတာနိုဂီခီတော်တော်ကျိုးတော့မဝဲတာသမီးသမို့ဖာနေလောမေပူလောပူထော်ဝဲတာခီဘလောလလန်တယာကောဆာအမှုနေတကပါဖဲကဝတစီခီအရူအခတော့တဟာဝဟာဝအဝဲနေလောသူမောစုတို့တဖာလေကဝခဝဲတာနိုဂီခီတော်တော်ကျိုးတော့မဆာပီရွေးဝဲတာကမ်လတကလာလာလအလဲချော်ကီလောဖဲနေတဖာနေလောတပူထော်ဖဲခွန်နာရီတဘလောတော့ပူထော်ကတော့ဖဲခွန်နာရီမီနီသစီကတော့တဘလော့ဂင်နေပွာလော့ကိုဖိုးဖဲနေတကတဲဝဲနေလောဒီနေဆိုတဟိုင်းဤဖဲအနာရီတစီပလေကတော့နေမေပူပူချော်ကတော့အသွတ်ဖလဖဲလန်တယာကောဆာအကောတစီခီကိုဘရူခနေတသိညာဘာဝဲနေလောမေပူပူချော်ဝီတီဒုလီလအတော်ပွာစူပါစားတဖာဟဲတော့တော်တော်ဝဲတာပွာလက်ပါဒူတဖာခင်နေလော့ကိုဖိုးတနော်တဲဝဲနေလောဒီနေဆိုတဟိုင်းဤဖဲဟာခောခွန်နာရီမီနီသစီဆုတော့နေတနာဟုဝဲမေပူပူဖတ်တော်ဝဲတာအကလူစော်ဝဲဖတ်တို့ဖဲအင်းစီတော့မြောက်တကုံအကောဆာတဖာခင်နေပတာစီညာပါအော်လလော့ကဝကမလဖိုလောဦးဖဲနိတဖာဒေါ Eagle News ဘွားကွာဟုကွာစူတာလဝီရကူပူတဖာပဖလာဝဒနလော